ဆိုတော့ဂျက်နက်ဂျက်ဆင်ဟာဟူစတန်မြို့မှာဖျော်ဖြေပွဲပြုလုပ်ဖို့စီစဉ်ထားပြီးဟာရီကိန်းဟာဗီကြောင့်ထိခိုက်ခဲ့သူတွေကိုဒီဘက်ထဲသွားရောက်အားပေးမှာပါဂျက်ဆင်ကပြီးခဲ့တဲ့ဗုဒ္ဓဟူးနေ့ကသူ့ရဲ့လူမှုကွန်ရက်စာမျက်နှာ Twitter ပေါ်တင်ထားတဲ့ဗီဒီယိုမှာလာမယ့်စနေနေ့ဟူစတန်မြို့ကတိုယိုတာစင်တာမှာဖျော်ဖြေဖို့စီစဉ်ထားတဲ့အကြောင်းပြောခဲ့ပါတယ်ဂျက်ဆင်ကသူ့မရဲ့နယ်လက်ဖျော်ဖြေရေးပွဲကိုကြာသပတေးနေ့မှာလူဝီစီယာနာပြည်နယ်လာဖရက်မြို့မှာစတင်ဖျော်ဖြေသွားမှာပါဒီမှာတောက်ကြနေမှာကျင်းပမဲ့ဟူစတန်ဖျော်ဖြေပွဲကနေမုန်တိုင်းပေးတဲ့ခံရသူတွေကိုအားပေးရင်အထူးစီစဉ်တစ်ခုရှိတယ်လို့ပြောခဲ့ပါဗျာ